mingla ba she yu soa phaya thakin ye jesu ro ko chi ma ba de pha phaya thakin than do ba ma jesu ro ne nyin de chin me sui bo ma ta yak ba si lo u soa patama su taw mitta pu ta pe chin ma de jano ro the life ministry ya ni bi ro apat sin khwa yu ni ja de bwa a thwe thwe tya phi su de kana ga ni bi ro pyan le ju su ba de jano ro di ဘဝအထွေထွေရှိကြတယ်ကျွန်တော်ဘဝတွေထဲမှာဘုရားသခင်နဲ့ကျွန်တော်တို့နဲ့ဆက်ဆက်ပြီးတော့မှအာတခါတရံမှာဘလို့ရှိတယ်လဲဘာတွေเนาะအခက်ခဲရှိတဲ့အခါမှာဘုရားသခင်ကဘလို့အဖြေပေးတယ်လဲနှုတ်ကပတ်တော်မှာရောကျွန်တော်တို့ဘဝတွေအများကြီးရှိတဲ့အထက်ကကျွန်တော်တို့အသက်တာအတွက်เนาะတိုက်ဆိုင်တဲ့အခါမှာကျွန်တော်တို့ဘလို့အာသင်ခန်းစာယူပါမလဲဘလို့အသက်ရှင်ရမလဲဆိုတာကိုဘဝအထွေထွေတရားအဖြစ်ဆိုတဲ့ကဏ္ဍကနေပြီးတော့မှအနည်းဆက်ဆုံးပေါ့เนาะကျွန်တော်တို့အဖြေရှာခဲ့ကြတာဖြစ်ပါတယ်အဲဒီနှုတ်ကပတ်တော်ထဲမှာဖော်ပြထားတဲ့ဘဝတွေအထဲမှာမှာအခုကျွန်တော်တို့တွေအာဗြဟံရဲ့အတ္တကိုကျွန်တော်တို့လေ့လာခံယူနေကြတာဖြစ်တယ်အာဗြဟံကသူ့ရဲ့အတ္တမှာဘုရားသခင်နဲ့တွေ့ကြုံခဲ့တယ်ဘုရားသခင်ခေါ်တန်းကိုကြားပြီးတော့မှလိုက်လျှောက်ခဲ့တယ်အဲ့ဒီနောက်ပိုင်းမှာသူသွားလျက်နောက်เนาะဘယ်နေရာပဲရောက်ရောက်ဘုရားသခင်ကိုပထမနေရာထားပြီးတော့အသက်ရှင်တယ်เนาะဒီဘုရားသခင်ကိုပထမနေရာထားပေမဲ့လည်းတခါတည်းရံမှာတော့ကိုယ့်ရဲ့အတ္တမှာအမားလေးတွေကြုံရတတ်တာကိုကျွန်တော်တို့သင်ခန်းစာယူခဲ့ကြပါတယ်အဲ့တော့ကျွန်တော်ဘုရားအတ္တမှာအမားမရှိဘူးလားအမားကိုမလုတတ်ဘူးလားလုတတ်တာပေါ့ကျွန်တော်တို့မှာအမားအနည်းမှမဟုတ်နော်အနည်းငယ်လေးလုတတ်မှာမဟုတ်ပဲအဲ့တော့မှားတိုင်းသာဘုရားသခင်ကကျွန်တော်တို့ကိုအရေးယူရမယ်ဆိုရင်တော့အာကျွန်တော်တို့ရဲ့ဘုရားအတ္တမှာဘယ်နေရာမှမနေလို့ရမှာမဟုတ်ဘူးအာဗြဟံရဲ့အသက်တာမှာလည်းဘုရားသခင်ကိုမကိုးစားဘဲနဲ့ကိုညံကိုမီးပြုခဲ့တဲ့အချိန်တွေရှိခဲ့ဘူးပါတယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့အချိန်မှာတော့အေဂုတုပြည်မှာအာဗြဟံသွားပြီးတော့မှခိုလုံရတဲ့အချိန်မှာသူ့ရဲ့ဒီလိင်ညာလှည့်ပြမှုကြောင့်နော်ဘဝအသက်တာမှာခံရတဲ့အာဒီအဆက်ကွဲခြင်းတွေတော့ရှိပါတယ်ဒါပေမဲ့လည်းတစ်ဖက်ကလည်းဘုရားသခင်ရဲ့ကျေးဇူးတော်အပြင်ဂယုဏတော်ကိုခံစားပြီးတော့လမ်းပြပို့ဆောင်ခြင်းကိုခံစားပြီးတော့မှအေဂုတုပြည်ကနေထွက်လာခဲ့ရတာကိုကျွန်တော်သိပါတယ်။ဒီနေ့တော့ကပ္ပဝုကျမ်းခန်းကြီး73ကိုကျွန်တော်လေ့လာကြည့်ပါမယ်။ဒီနေ့ကပ္ပဝုကျမ်း73ကိုလေ့လာတဲ့အခါမှာတော့ကျွန်တော်တို့တွေဒီအာဗြဟံရဲ့အသက်တာမှာဘုရားသခင်နဲ့ပတ်သက်ပြီးတော့မှဘလို့ဆက်လက်ပြီးတော့မှပြင်ဆင်လာလေပြီးတော့သူ့ရဲ့ဘဝအသက်တာမှာတွေ့ရတဲ့ရွေးချယ်မှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆင်ခြင်ခွန်အားယူဖို့ဖြစ်တယ်။တစ်ဖက်မှာတော့သူ့ရဲ့အသက်တာသူ့ရဲ့ဒီဆုံးရှုံးနဲ့ပေါ့နော်ကြဆင်းတဲ့အရာဖြစ်တဲ့လိညာချင်းကြောက်ခံရတဲ့ပေါ့နော်အာဤနေတန်ပေါ့နော်သူတို့ဒီနှင်ထုတ်ချင်းခံရတာ哦အဲ့တော့သူရဲ့အတ္တတဲမှာတရားတော့သူအတွေ့အကြုံလေးတစ်ခုရလိုက်တယ်တစ်ဖက်ကလည်းဘုရားသခင်ပေးတဲ့ကောင်းကြီးခံစားရတဲ့အကြောင်းကိုကပ္ပဦးချန်ခန်းကြီး73အကန်းငယ်1မှာတွေ့ရပါတယ်အာဗြဟံသမီးမောင်နှံတို့ဒီဒီလေလောတာနဲ့တကွာမိမိ၌ရှိသမျှသောဥစ္စာကိုယူ၍အေဂုတ်ဂူပြည်မှထွက်သွားသဖြင့်ခါနန်ပြည်တောင်ပိုင်းသို့ရောက်ကြတယ်တစ်ဖက်ကစာခေါင်းပါပြီးနောက်ပိုင်းမှာသွားပြီးတော့မအေဂုတ်ဂူပြည်မှသွားခိုလုံပြီးနောက်ပိုင်းမှာသူပြန်ထွက်လာတယ်ပြန်ထွက်လာတဲ့အခါမှာဘုရားဟိုနော်ဒီဂျေဆုတော်အားဖြင့်ဇနီးမောင်နှံပေါ့သူ့ရဲ့ဇနီးတဲ့ကိုမဆုံးရှုံးမဲနဲ့ပြန်လဲပြီးတော့မှရရှိခဲ့တယ်လို့သူ့ရဲ့လက်ရဥစ္စာများနဲ့လဲအဆုံးရှုံးခြင်းမရှိဘူးဆိုတာတော့ဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်တယ်အဲ့တော့အဲ့ဒီကျေးဇူးတော်ကိုခံစားပြီးနောက်ပိုင်းကိုယ့်ရဲ့နေထိုင်ရာဘုရားကတိထားတဲ့ပြည်ကိုခါနန်ပြည်ကိုပြန်ရောက်တဲ့အခါမှာသူ့ရဲ့အသက်တာမှာဆက်ပြီးတော့မှတိုးပွားလာတယ်ဘုရားကောင်းကြီးခံစားရတယ်ထိုအခါအာဗြဟံဒီတိုးနွားအဆရှိသည့်တို့ကို၎င်းရွှေငွေတို့ကို၎င်းအလွန်ရတတ်တယ်ဟောအာဗြဟံအသက်တာမှာကောင်းကြီးခံစားရတယ်တဖန်ခရီးသွားတဲ့အခါမှာတောင်ပိုင်းသို့ခရီးသွား၍တဲ့ဘေဒလနယ်အတွင်ဘေဒလမြို့အာဤမြို့ဆက်ကြား၌အထက်ကတဲဆောက်၍ရစ်ပလင်တီးခဲ့သောဘူသောအရက်ကိုရောက်ပြန်လျင်နော်သူငကူကတီးခဲ့တယ်ကျွန်တော်အခန်းကြီး7အခန်းငယ်8နဲ့9မှာတွေ့ရတဲ့နေခဲ့တဲ့နေရာပေါ့နော်တဲအရင်ဆောက်ခဲ့တဲ့အရင်ဆုံးပထနာပြုပြီးတော့မှရစ်ပလင်တီးခဲ့တဲ့နေရာကိုပြန်ရောက်တဲ့အခါမှာလည်းနောက်ထပ်ဘာလုပ်လဲဆိုတော့ရစ်ပလင်တီးတဲ့တဲကိုပြန်ဆောက်ပြီးဘုရားသခင်ကိုဝတ်ပြုကိုးကွယ်တယ်အဲ့တော့ဒီတစ်ခါပြန်လာတဲ့အခါမှာသူเนาะအေဂုတ်ဥပီမှာဘုရားသခင်ရဲ့ကျေးဇူးတော်အပြင်သူဆုံးရှုံးခြင်းမခံရဘဲနဲ့ကျေးဇူးတော်ခံစားပြီးပြန်လာတဲ့အဲဘုရားနဲ့တွေ့ကြုံတဲ့အတွေ့အကြုံဟာသူ့ဘဝအတ္တအတွက်တစ်ဆင့်ပြန်တက်သွားတယ်ဒီတစ်ခေါက်ရောက်လို့ဘုရားသခင်ကိုပြန်ပြီးတော့မှရစ်ပလင်တည်ပြီးတော့ပထနာပြုတယ်ဆိုတဲ့အနေအထားမှာသူ့ရဲ့ယုံကြည်ခြင်းအခြေအနေပို့ပြီးတိုးလာပြီလို့ကျွန်တော်တို့နားလည်ရပါတယ်ဘာဖြစ်လို့လဲဆိုတော့သူဒီသူ့ရဲ့
ကျွန်တော်တို့ဘဝမှာအဖြေထွက်မှာဖြစ်ပါတယ်။အပြန်ရင်အတ္တဓာတ်မှာလည်းဆက်ပြီးတော့မှအဖြေထုတ်เสียအများကြီးရှိနေပါသေးတယ်။တစ်ဆက်တည်းကြည့်တဲ့အခါမှာတို့ကခရီးသွားပြီးတော့မှဘုရားနဲ့အတူတူလျှောက်လှမ်းနေရင်းနဲ့သူ့မှာလည်းဘသူပါလာတယ်ဆိုတော့သူနဲ့အတူပါလာတယ်လောတာဆိုတဲ့သူလေးတယောက်ရှိတဲ့အခါမှာသူတို့လေတရားသခင်ပေးတဲ့ကောင်းကြီးပေါ့နော်ခံစားရတဲ့အခါသူတို့သူကြီးနှစ်ယောက်ရဲ့
ဖတ်မှာကြတော့ဘုရားသခင်ကိုအာမကိုပဲကိုညံကိုအာကိုတတ်တဲ့အတ္တသဘောဆိုတာတခါတလေတနေရာထဲမှာနေလို့မရဘူးညီကြီးလည်းမဆန်နိုင်ဘူးဒါကြောင့်မလို့တတ်တတ်စီခွဲနေရတဲ့အခြေအနေမျိုးလည်းရှိပါတယ်နောက်တစ်ဆက်တည်းမှာလောတဘလို့ရွေးချယ်တယ်လဲဆိုတာကိုကျွန်တော်တို့ဖတ်ကြည့်အောင်ခန်းငယ်တဆယ်မှာတော့ထိုကာလအခါတောတော်မျိုးနဲ့ဂေါမောရမျိုးကိုထာဝရဘုရားချက်စီးတော်မူမူကြီး စောရမြို့သူသွားတော်လံယော်ဒန်မြို့ဝင်ခြင်းအရရန်ရေးမြားယူထာဝရဘုရား၏ဥယင်တော်ကဲ့သို့၎င်းနဲ့အဲဂုတ်တူပြည်ကဲ့သို့၎င်းဖြစ်တည်ကိုလောတာတီမျောကြည့်၍ညင်တဲ့အခါမှာယော်ဒန်မြစ်တစ်လျှောက်လုံးကိုရွေးပြီးတော့မှအရှိတ်ဘက်ကိုသွားတယ်အချင်းချင်းတကွဲတပြားစီနေကြတယ်အပြန်ဟန်ကတော့တဲ့ခါနန်ပြည်မှာနေပြီးတော့မှလောတာမူကမြေဝမ်းတစ်ဖက်မှာနေပြီးတော့နှစ်ယောက်ကဒီချားစီခွဲထွက်သွားတယ်ဆိုတာ
Lota yuit hade niya dita ma bema shide, anina ma shide, todo mu hade. Todo mu dadu di sodo du pide, tara pia shima alu apimyare du pide. Lota kadi yama janore yuichi jingari. Lota luma pipo yi jide. Papilu lesuro lota ga mieni yade kaune, tuta de, no, a yadi yadi uvejanorua, miami yade yadi wa miyu, ayi enoma shide. Soju pede, a pim yare, sure yago, two mammy and I would chede. Papillo lesuro, two ye at that dama, two miango, me pude, two ma piatakin, uza pida mashibu, piatakin atano, jata damashibu, go sick tema tene and I looked up pede a dwe. Lota ye, yuiche, moody, the knee upchin, join, payama pare, unyango, me dubio, yuiche, the kuda pede. The Pamaro, Piatakin, who let Tide, Piatakin, Atano, Jade, Piatakin, Popiat, Lang, Layama, Pede, Abian, Atadamaro, Gauna, Magona, Niniade, Yaboma, Mamudi, when a Piatakin, Yame, Ego, where to reach him, Apia, Sura, Wujano, Dria. Hello, a Kanga Salima Paji, Achini, the Kupione Lare, Tota Lare, Ta, Abian, Atadama, Nauta, the Saint Dapu, Pimelo, General, Dreamy and I Mare. Papillo lesuro, a kind of sally, a sabbima, pure hare, sagalong jang, general, pui, nienta lara, triare, loda di, de abiane quatua pima, a pima sura, abiane, loda ne machine, doma, a chin, nika, the mupian, me, sura, go, triare, abrane, abran shia, loda quatua pima, tara piadi, abiangu, koi, pin shia, yaga, Down yaw a she and now myo chi lo, then ye no me de bien logo, then it de amune nga kala sin pime. But ye no matter, piada kim Abian umatin shaula, tin shade, sakapiola piovare, kola kovare, udole, lota pa nide atada, she nide a karunga, piada kin a duyare a chi in the yadaka kongi yame lu, kansaya, kadido laube she de. Did the Chimale Piat came Piantre Camaro, Lota Maparo, do that Dadema, do meet Dazu as she dole. But Piat came Tabidoma, Tin Shabidoma, Tabidoma, Padinibu, Dizide, Kaimazide, Confan Pit, no, Tabidoma Piovade. Did Cabiore Camaro, a cool mien yare, a she and out Domio Machide, the Mieji, no, Miejilo Domare, the Camaro, General Yamananga Masuine. Yijine Pata Vitamu Miaja. Now to look him majaro, to look Piata King of Banet, Sakalong, Tong Hale Swing, Ye to a look cut headed. No, they would appoint to win ye to a look cut headed. A yago, do ye mumen, and nine yuma popia beat out, do ya, eh? Hang a such out of pine, do ya by. Think a mumen would a me mungedu, am yapiasi me. Dope ye, ludi me mungu, ye to a nine lane, think a mumen would ye to a nine lane. Or ye to a book cut headed, Dajamulu. ญาปยาเสียเมสุเรอจองเปอเรลูမျိုးကြီးဖြစ်เสียเมสุเรอจองเปอเรအဲ့ဒီရောက်ရှိနေတဲ့အပြန်ဟန်ရောက်ရှိနေတဲ့မြေကိုလေเนาะသူ့ရဲ့မျိုးနွယ်နဲ့ပတ်သက်ပြီးတော့မှာပေးမယ်အစင်မြဲပေးမယ်ဆိုတဲ့ကတိတော်ကိုခိုင်မာစေတာတွေ့ရတယ်ဒါကြောင့်မို့လို့ဒီကနေ့မှာကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်နဲ့ပတ်သက်ပြီးတော့အပြန်ဟန်ရွေးချယ်မှု အဲ့ဒီအချိန်မှာမှန်ကန်ခဲ့တယ်လောတာကတော့ဘုရားသခင်မပါဘဲနဲ့ကိုယ့်အကူရွေးချယ်တဲ့အခါမှာဘုရားပြောတဲ့စကားလုံးကိုမကြားရဘဲနဲ့အပြစ်များတဲ့တောတုံနဲ့ဂေါမောရာမြို့အနားမှာသွားပြီးတော့မှရွေးချယ်ပြီးအသက်ရှင်ကြပါတယ်ဒါကြောင့်မိတ်ဆွေတင်းရဲ့အသက်တာထဲမှာလည်းဒီကနေ့ရွေးချယ်စရာရှိကောင်းရှိပါလိမ့်မယ်
လူရွေးချယ်တဲ့အခါမှာတင်းဒီဘလို့ရွေးချယ်မလဲဆိုတာကတိပြုဖို့လိုအပ်တယ်။ထာဝရဘုရားညင်တဲ့အမြင်နဲ့မြင်ပြီးတော့မှဘုရားသခင်ရွေးချယ်စီခြင်းနဲ့အရာများကိုသိရတဲ့အတ္တမှာအကောင်းဆုံးရွေးချယ်ပြီးတော့အပြန်ကဲ့သို့ပဲဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာကိုခံစားရတဲ့နော်ယုံကြည်သူဓမ္မမိတ်ဆွေတယောက်အတ္တတာကိုဆက်လက်ပြီးတော့မှပိုင်ဆိုင်ခံစားနိုင်ပါစေလို့မြတ်တာနဲ့တိုက်တွန်းဝေမ